ကျေးရဲ့ထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့ကြတယ်တရားသူကြံ့ခိုင်နဲ့ဖွံ့ဖြိုးရေးပါတီရဲ့မဲဒီလာမဲဆန္ဒနယ်မြေကကိုယ်စားလှယ်လောင်း၄ဦးကိုရွေးကောက်ပွဲဥပဒေနဲ့အရေးယူပေးဖို့မဲဒီလာမျိုးကန်တယောက်ကနိုဝင်ဘာ၂၂ရက်နေ့ညပိုင်းကတိုင်ကြားထားတယ်လို့သိရပါဗျာ။ပြည်သူကြံ့ခိုင်နဲ့ဖွံ့ဖြိုးရေးပါတီကကိုယ်စားလှယ်လောင်းတွေဟာရွေးကောက်ပွဲအွန်လို
ပြောင်းစကြိုင်နဲ့ဖွံ့ဖြိုးရေးပါတီကမဲဆက်စီဝင်ဆိုင်ဘုတ်စိုက်ထူရမှာကျေးဇူးလွတ်တော်ကိုယ်စားလှယ်လောင်းအမျိုးသားလွတ်တော်ကိုယ်စားလှယ်လောင်းတိုင်းနေသားကြီးကိုယ်စားလှယ်လောင်းတွေရဲ့ပုံတွေပါတဲ့ဆိုင်ဘုတ်တွေမှာဖောင်တော်ဦးစေရီပုံကိုနောက်ခံအနေနဲ့ထည့်သွင်းအသုံးပြုထားတာပါအဲ့ဒီဆိုင်ဘုတ်တွေကိုမြို့ရဲ့လူစီကားကနေရာတွေဖြစ်တဲ့မိတ္တလာကံကူတရာထိတ်မိတ္တလာတက်
ပေါ့เนาะကျွန်တော်တို့ကတော့ကရိုင်းဖောင်တော့မြို့ရဲ့ဖောင်တော့ကရိုင်းဖောင်မြို့ရဲ့လေးပဲကျွန်တော်တို့ကဟိုမြို့ရဲ့ဟိုတင်ကြတာလीပေါ့เนาะတေချာပုံကြီးကြီးလို့ရှိရင်ဒီဖောင်ဘယ်ဒီကထားတာဗျနောက်ကပြတ်တ်တွေဘာလို့ကျွန်တော်တို့ကယူနေဟိုပွဲထားမိသားကြီးပြီပါကျွန်တော်တို့ကအဲ့ဒီနောက်ပဲမှာဘာတစ်ခုမှဒီဒီဥစ္စာဥမျိုးဟိုနေညှိုးနေစကလုံးတစ်လုံးမှကျွန်တော်တို့ဘယ်နေရာမှမလည်
ရွေးကောက်ပွဲအကြိုမဲဆွဲစည်းရုံးရေးကာလမှာပြည်အောင်စံခိုင်ရင်ဖွံ့ဖြိုးရေးပါတီရဲ့ဝန်ရံသူတွေဟာအင်အားပြလှည့်လျာမှာသာသနာအလံကိုချိတ်ဆွဲခဲ့တာကြောင့်လဲတိုင်ကြားခံခဲ့ရသလိုဘာသာရေးအကြောင်းပြတဲ့စာသားပါသချင်းတွေဖွင့်ခဲ့ကြတာကိုလည်းတွေ့ခဲ့ရပါတယ်ရွေးကောက်ပွဲပြီးကာလမှာတော့အင်အားကြီးပါတီနှစ်ခုဖြစ်တဲ့ NLD ပါတီနဲ့ USDP ပါတီတို့ဟာအပြန်အလှန်မှုဖွင့်တိုင်တန်းထားတာတွေရှိပြီး USDP ပါတီကတိုင်တန်းထားတဲ့အမှုဟာခုနှစ်မှုလောက်ထိရှိတယ်လို့မိဒီလာခရိုင်ရဲ့တပ်ဖွဲ့မှုကပြောဆိုထားပါတယ်နောက်ထပ်20ထွေထွေရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကမိဒီလာမဲဆန္ဒနယ်မြေ၄ခုလုံးမှာအနိုင်ရရှိထားပါတယ်ခင်ဗျာ